မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထောမှာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာဇယားတွေဆွဲတယ်ပေါ့နော်အဲ့ဒီကိုဆွဲထားတဲ့ဇယားခွက်တွေထဲမှာကျွန်တော်တို့ပေါင်းနှုန်းမြောက်စွာ formula တွေကိုအသုံးပြုပြီးတော့မှကျွန်တော်တို့ Excel တွေလိုမျိုးပေါ့နော် formula တွေချိတ်ဆက်ပြီးတော့ဇယားတွေထဲမှာအသုံးပြုလို့ရလာပေါ့နော်ဒါလေးကိုကျွန်တော်ကသင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာလေးက Microsoft Word ထဲမှာကိုဆွဲထားတဲ့ဇယားတွေထဲမှာအဓိကကျွန်တော်တို့ပေါင်းနှုန်းမြောက်စွာ formula တွေချိတ်ဆက်ပြီးတော့မှအသုံးပြုတယ်ဆိုရင်ကျွန်တော်တို့ပြုလုပ်လို့ရပါတယ်ဒါလေးတွေကျွန်တော်တို့ပြုလုပ်တဲ့နည်းလေးတွေကိုဒီသင်ခန်းစာမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ Microsoft Word ဆိုတဲ့ program လေးကျွန်တော်တို့ဖွင့်လိုက်ပါမယ်Microsoft Word ဆိုတဲ့ program လေးဖွင့်ပြီးသွားပြီဆိုရင်တော့ blank document ဆိုတဲ့ထဲကိုကျွန်တော်တို့ပုံမှန်တိုင်းပဲဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ဒီသင်ခန်းစာလေးမှာကကျွန်တော်တို့ပေါင်းနှုန်းမြောက်စားတွေကိုအသုံးပြုပြီးတော့မှ Excel တွေလိုမျိုးကျွန်တော်တို့ formula တွေချိတ်ဆက်ပြီးတော့စာရင်းတွေဒီဇယားခွက်တွေထဲမှာကျွန်တော်တို့ formula တွေချမှာပေါ့နော်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဇယားခွက်လေးတွေဆွဲပေးရမယ်ဇယားခွက်တွေဆွဲချင်တဲ့အခါမှာဆိုရင်လည်း insert တက်ထဲကနေပြီးတော့ table ဆိုတဲ့နေရာလေးကနေပြီးတော့ကျွန်တော်တို့ဇယားခွက်လေးတွေဆွဲလိုက်ပါမယ်အခုလောလောဆယ်ကျွန်တော်တို့ဇယားခွက်လေးတွေ3ခွက်ဆွဲလိုက်မှာပေါ့နော် column က4ခုနဲ့ row က3ခုနဲ့အလွယ်တကူဆွဲလိုက်တယ်အဲ့တော့ဒီရဲ့ဇယားခွက်လေးတွေကိုသူ့ရဲ့ column ဝိုင်းအကြီးအကျယ်ပြုလုပ်ချင်တယ်ဆိုရင်တော့ဇယားခွက်လေးတွေအားလုံး select all ပေးပါမယ်ပြီးရင် layout ဆိုတဲ့တက်ထဲကနေပြီးတော့ column wide ဆိုတဲ့နေရာလေးမှာကိုချက်နဲ့တက်တလောက်လေးကျွန်တော်တို့ချဲလိုက်မှာပေါ့အခုလောလောဆယ် Microsoft Word ထဲမှာကျွန်တော်တို့ဇယားခွက်လေးတွေဆွဲပြီးသွားပြီအဲ့တော့ဒီရဲ့ဇယားခွက်လေးတွေထဲမှာကျွန်တော်ဒီမှာကိန်းကဏ္ဍလေးတွေကျွန်တော်ရေးလိုက်ပါမယ်1000ခွဲ3ဆိုပြီးတော့ရေးလိုက်မယ်ပြီးရင်တက်လေးတွေခုံပြီးတော့နောက်တစ်ခွက်ကိုကူးလို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ4000ခွဲ20ဆိုပြီးရေးလိုက်မယ်ပြီးရင်ဒီမှာနောက်ထပ်ပြီးတော့ကျွန်တော်ရေးလိုက်ပါအောင်မယ်3,68000ဆိုပြီးရေးလိုက်မယ်9000ပေါ့เนาะဒီလိုမျိုးလေးတွေကျွန်တော်တို့ကိန်းကဏ္ဍလေးတွေရေးလိုက်မယ်အဲ့တော့ဒီရဲ့ကိန်းကဏ္ဍလေးတွေကိုကျွန်တော်တို့ကပေါင်းနှုန်းမြောက်စားလေးတွေပြုလုပ်ချင်တာအဲ့တော့ဒီဘက်အကွက်မှာဆိုထားပါတော့ကျွန်တော်တို့ကဒါကကျွန်တော်တို့ quality အရေးအတွက်တွေတန်ဖိုးတွေပေါ့เนาะအဲ့တော့ဒီမှာကျွန်တော်တို့ကစုစုပေါင်းတန်ဖိုးလိုချင်တဲ့ဆိုရင်ဘာလုပ်ပေးရမလဲ1000ခွဲနဲ့3နဲ့ကိုကျွန်တော်တို့အမြောက်ပေးရမယ်အဲ့တော့ကျွန်တော်တို့က1000ခွဲနဲ့3နဲ့ကိုကျွန်တော်တို့ကဒီမှာတစ်ခုချင်းလိုက်ပြီးတော့ကျွန်တော်တို့ calculator ကိုအသုံးပြုပြီးတော့မမြောက်တော့ဘဲနဲ့ဒီရဲ့ Microsoft Word ထဲမှာပါတဲ့ formula ကိုအသုံးပြုပြီးတော့မှပေါင်းနှုန်းမြောက်စားတွေကျွန်တော်တို့တွက်ကြည့်မှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ကပေါင်းနှုန်းမြောက်စားတွက်ချင်တာမလို့အရင်ဆုံး နံပါတ်1အနေနဲ့ကျွန်တော်တို့ပေါင်းကြည့်လိုက်မယ်ပေါ့နော်1000ခွဲနဲ့3နဲ့ပေါင်းရင်1000ခွဲ1000ခွဲနဲ့3နဲ့ကျွန်တော်တို့အရင်ဆုံးပေါင်းမယ်ပေါ့ပေါင်းကြည့်တဲ့အခါမှာကျွန်တော်တို့အပေါင်း formula လေးထည့်ဖို့ရာအတွက်ဘယ်ကနေထည့်ပေးလို့ရလဲဆိုရင်ကျွန်တော်တို့ဒီမှာtable 2ဆိုတဲ့ပေါက်ထဲမှာ table design နဲ့ layout ဆိုတာလေးပေါ်တယ်ဒီရဲ့ table design နဲ့ layout ဆိုတာလေးကဇယားခွက်ထဲမှာကာစာရှိနေမှာဒါလေးကပေါ်မှာကျွန်တော်တို့ဇယားခွက်ရဲ့အပြင်မှာဒါကာစာချလိုက်တယ်ဆိုရင် table 2ဆိုတာလေးကကျွန်တော်တို့ပေါ်မှာမဟုတ်ဘူးဒါလေးကိုတော့တစ်ချက်သတိထားပေးပါဒီမှာကျွန်တော်တို့ဇယားခွက်ထဲမှာကာစာလေးချလိုက်တယ်ဆိုရင် layout ထဲကိုဝင်ပေးရပါမယ်layout ထဲကနေပြီးတော့ဒီဘက်မှာကျွန်တော်တို့ formula ဆိုတာလေးရှိပါတယ်အဲ့တော့ formula လေးမှာတစ်ချက်နှိပ်လိုက်မယ်formula ကိုနှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာသူကအပေါင်း formula လေးတန်းပြီးတော့မှဝင်နေတယ် Microsoft Word ထဲမှာဒီရဲ့ဇယားခွက်တွေကိုပေါင်းချင်တဲ့အခါမှာသူကဘယ်ညာအထက်အောက်သူကပေါင်းလို့ရတယ်ပေါ့နော်ကျွန်တော်တို့ဘယ်ဘက်ကဇယားခွက်တွေကိုပေါင်းချင်တယ်ဆိုရင်သူက LEFD လက်ဆိုပြီးတော့အသုံးပြုတယ်ဒီဘက်ဇယားခွက်ကနေပြီးတော့မှအဖြစ်ထုတ်မယ်ဒီဘက်ဆဲခွက်လေးတွေကိုပေါင်းမယ်ဆိုရင်တော့ကျွန်တော်တို့ RIGHT right ဆိုတဲ့ညာဘက်ကိုကျွန်တော်တို့ကသတ်မှတ်ပေးရမှာဖြစ်ပါတယ်တကယ်လို့ဒီအောက်မှာကိုပါပေါင်းချင်တယ်ဆိုရင်တော့အပေါ်ကစာတွေကိုပေါင်းချင်တာဖြစ်တဲ့အတွက် ABOVE above ဆိုပြီးတော့မှအသုံးပြုပေးရမယ်အောက်ဆိုရင်တော့ below အသုံးပြုမယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့ကပတ်လဲအထက်အောက်ဒီကျွန်တော်တို့အသုံးပြုပေးရမှာဖြစ်တယ်အဲ့တော့အခုလောလောဆယ်ကိုအဖြစ်ထုတ်ချင်တဲ့ဆဲခွက်လေးကညာဘက်မှာဒီရောက်နေတာဖြစ်တဲ့အတွက်ဘယ်ဘက်အချမ်းကဆဲခွက်တွေအားလုံးကိုကျွန်တော်တို့ပေါင်းမယ်လို့သတ်မှတ်ပေးထားတယ်အဲ့တော့ကျွန်တော်တို့ဒီဆဲခွက်လေးမှာအဖြစ်ထုတ်မှာမလို့ဘယ်ဘက်အချမ်းကကောင်လေးတွေကျွန်တော်တို့ပေါင်းမယ်ဒါကြောင့်ကျွန်တော်တို့စမ်းဆိုပြီးတော့မှ formula လေးကြာလာတယ်LEFD လက်ဆိုပြီးတော့ပါတခါတည်းကြာလာတယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ကပြန်ဖြတ်ပြီးတော့မှကိုယ်တိုင်ပြန်ပြီးတော့ရေးလို့လဲကျွန်တော်တို့ရတယ်ညီမြချင်းထုံးမယ် SUM စမ်းဆိုပြီးတော့ကွင်းလေးစားလိုက်ပါမယ်ပြီးရင်ကျွန်တော်တို့ကဘယ်ဘက်အချမ်းကဆဲခွက်လေးတွေပေါင်းချင်တာမလို့ LEFD လက်ဆိုပြီးတော့ရေးလိုက်ပါတယ်ကွင်းလေးပြန်ပြီးတော့ပိတ်လိုက်မယ်โอเคဆိုပြီးတော့နေလိုက်မယ်ဒါဆိုကျွန်တော်တို့1000ခွဲနဲ့3နဲ့ကျွန်တော်တို့ပေါင်းပေးသွားမှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့အောက်ကဆဲခွက်လေးလည်းထပ်ပြီးတော့ပေါင်းလိုက်အောင်မယ် formula တွေကနေပြီးတော့မှကျွန်
ကျွန်တော်တို့ဘယ်ကိုသွားပြီးတော့ပေါင်းချင်တာလဲပေါ့နော်ကိုပေါင်းချင်တဲ့ဆဲကွက်လေးတွေမှာကျွန်တော်တို့ပေါင်းလိုက်ပါမယ် formula တွေကနေပြီးတော့မှအခုဒီမှာသူဟာဆိုရင်အပေါ်ကဆဲကွက်လေးတွေပေါင်းမလားအပတ်ဆိုပြီးတော့ပေါ်နေတယ်ဒီတစ်ခါကျွန်တော်တို့ကမဟုတ်ဘူးဘယ်ဘက်အချမ်းကဆဲကွက်လေးတွေပဲပြန်ပြီးတော့ပေါင်းချင်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့အောက်မှာ pay function ဆိုတဲ့နေရာလေးကနေပြီးတော့လေကိုကြိုက်နေတဲ့ formula တွေယူလို့ရတယ်ဒီထဲမှာကျွန်တော်တို့ AVF function တွေယူလို့ရတယ် and formula တွေသုံးလို့ရတယ်ပေါ့နော် average တွေ count တွေဒါတွေကျွန်တော်တို့အားလုံးသုံးလို့ရတယ်ဒီထဲမှာအခုလောလောဆယ်ကျွန်တော်တို့ကပေါင်းချင်တာဖြစ်တဲ့အတွက် sum ဆိုတဲ့ formula လေးကိုယူလိုက်မယ်ဒါလေးတွေအရင်ဆုံးဖြတ်လိုက်ပါမယ် sum ဆိုတဲ့ formula လေးကိုယူလိုက်မယ် sum ဆိုတာယူပြီးသွားပြီဟုတ်ပြီကျွန်တော်တို့ဘယ်ဘက်ချမ်းကဆဲခွက်တွေကိုပေါင်းချင်တာလဲလက်ရှိအဖြေထုတ်ချင်တဲ့ဆဲခွက်ရဲ့ဘယ်ဘက်ချမ်းကဆဲခွက်တွေကိုပေါင်းချင်တာမလို့ LFD let ဆိုပြီးတော့မှရေးပေးရပါတယ်ကွင်းလေးပြန်ပိတ်လိုက်မယ် okay လေးနေလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့4000ခွဲနဲ့20နဲ့ပေါင်းသွားပြီဖြစ်ပါတယ်ဒါကကျွန်တော်တို့ဘယ်ဘက်ချမ်းကဆဲခွက်တွေကိုပေါင်းတာပေါ့နော်ကိုကမဟုတ်ဘူးဒီရဲ့ဒီညာဘက်အချမ်းကဆဲခွက်တွေကိုပေါင်းမယ်ကိုပေါင်းချင်တဲ့ဆဲခွက်တွေရဲ့ဘယ်ဘက်ဘေးလေးမှာအဖြေထုတ်ချင်တယ်ပေါ့နော်အဲ့တော့ကိုအဖြေထုတ်ချင်တဲ့ဆဲခွက်လေးကဘယ်ဘက်ဘေးလေးမှာရောက်နေတယ်အဖြေထုတ်ချင်တဲ့ဆဲတွေကကျွန်တော်တို့ဒီမှာသူ့ရဲ့ညာဘက်မှာရှိနေတယ်ဆိုရင်ကျွန်တော်တို့ဘယ်လိုမျိုးပေါင်းပေးရမလဲပေါ့ဒါဆိုကျွန်တော်တို့က right ဆိုပြီးတော့ပေါင်းပေးရမယ် formula လေးကိုယူလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီထဲကနေပြီးတော့ sum ဆိုပြီးတော့လည်းယူလို့ရတယ်ကိုကိုရန် SUM sum ဆိုပြီးတော့မှအပေါင်း formula လေးကိုချိန်ထည့်လို့လည်းရပါတယ်ကိုကြိုက်တဲ့သက်ထာနဲ့အသုံးပြုပေါ့နော်ဒီမှာကျွန်တော်တို့ RIGHT right ဆိုပြီးတော့ရေးလိုက်မယ် okay နေလိုက်ပါမယ်ဒါဆိုရင်လည်းကျွန်တော်တို့သူ့ရဲ့ညာဘက်မှာရှိတဲ့ဆဲကွက်တွေအားလုံးကိုသူကပေါင်းပြီးသွားမှာဖြစ်ပါတယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့ဒီအောက်ဘက်အချမ်းကနေပြီးတော့ပေါင်းချင်တယ်ဆိုလဲကျွန်တော်တို့ရတယ်ကိုပေါင်းချင်တဲ့ဆဲကွက်လေးမှာအဖြေထုတ်ပါမယ်အဲ့တော့ကာစာလေးချလိုက်မယ်formula ဆိုတာလေးကိုကျွန်တော်တို့ဝင်လိုက်ပါမယ်အဲဒီမှာသူက auto abort ဆိုပြီးတော့ဝင်ပေးသွားတယ်ဒီမှာကျွန်တော်တို့ okay နှိပ်လိုက်တယ်ဆိုရင်ချက်ချင်းတန်းပြီးတော့အဖြေထွက်မှာဖြစ်ပါတယ်ဒါကကျွန်တော်တို့ဆဲကွက်တွေကိုပေါင်းတဲ့နီလန်းလေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီ Microsoft Word ထဲမှာကိန်းဂဏန်းလေးတွေကိုပေါင်းချင်တဲ့အခါမျိုးမှာဒီနီလန်းနဲ့ကျွန်တော်တို့ပေါင်းလို့ရပါတယ်ဒါဆိုကျွန်တော်တို့ပေါင်းတဲ့နီလန်းလေးကိုတော့ကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်သူကပတ်လဲပေါ့နော်ကျွန်တော်တို့ဘယ်ဘက်မှာပေါင်းမှာလားညာဘက်မှာရှိတဲ့ဆဲကွက်တွေကိုပေါင်းချင်တာလားအပေါ်မှာရှိတဲ့ဆဲကွက်တွေပေါင်းချင်တာလားအောက်မှာရှိတဲ့ဆဲကွက်တွေပေါင်းချင်တာလားပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ရွေးချယ်ပြီးတော့သုံးပေးလို့ရတယ်အဲ့တော့ကိုစဉ်းစားပေးရမှာကကိုဖြည့်ထုတ်ချင်တဲ့ဆဲကွက်ရဲ့ရှေ့ရကဏ္ဍတွေကိုပေါင်းချင်တယ်ဆိုရင်လက်ဆိုပြီးတော့ရေးပေးမယ်ကိုဖြည့်ထုတ်ချင်တဲ့ဆဲကွက်တွေရဲ့ညာဘက်မှာရှိတယ်ဆိုရင် right လို့ရေးပေးရမယ်အပေါ်မှာရှိနေတယ်ဆိုရင်အဖက်လို့ရေးပေးရမယ်အောက်မှာရှိရင် below လို့ရေးပေးမယ်ပေါ့ဒီလိုမျိုးလေးတွေကျွန်တော်တို့ရေးပေးလိုက်ရုံပဲအခုဒီတစ်ခါကျွန်တော်တို့ကပေါင်းတဲ့နီလန်းကိုတည်သွားပြီဆိုရင်ကျွန်တော်တို့နှုတ်တဲ့နီလန်းလေးကိုထပ်ပြီးတော့သွားမယ်ကျွန်တော်တို့ Microsoft Word ထဲမှာဇယားခွက်တွေထဲမှာကိန်းဂဏန်းတွေရေးထားတယ်ကိန်းဂဏန်းတွေအချင်းချင်းကျွန်တော်တို့ကနှုတ်ချင်တယ်ဆိုရင်ဘယ်လိုလုပ်လို့ရလဲပေါ့နော်ဒါလေးကိုဆက်ပြီးတော့သွားပါမယ်အဲ့တော့ဒီမှာကျွန်တော်တို့ကဇယားခွက်တွေမှာက column ရဲ့ row ရဲ့ဆိုပြီးတော့မှကျွန်တော်တို့နှစ်ခုရှိတယ် column တွေကိုတော့ ABCD နဲ့သတ်မှတ်ထားပြီးတော့ row တွေကိုတော့ကျွန်တော်တို့က number 1 2 3နဲ့သတ်မှတ်ထားဖြစ်ပါတယ်ဒါကိုတော့ကျွန်တော်တို့ exam မှာတော့အခြေတပြည့်လေ့လာလို့ရမှာပေါ့နော်ဒီရဲ့ Microsoft Word မှာလည်းကျွန်တော်တို့ကအတူတူပဲဇယားခွက်တွေမှာဆိုရင် column တွေကိုတော့ ABCD နဲ့သတ်မှတ်ထားပြီးတော့ row တွေကိုတော့ကျွန်တော်တို့က number 1 2 3နဲ့သတ်မှတ်ထားတာဖြစ်ပါတယ်အဲ့တော့အခုဒီရဲ့ဇယားခွက်လေးမှာဆိုရင်လက်ရှိအနေထားအရဒါလေးကိုကျွန်တော်တို့က column A လို့သတ်မှတ်မယ် column B လို့သတ်မှတ်မယ် column C လို့သတ်မှတ်မယ် column D လို့သတ်မှတ်မယ်ပေါ့အဲ့တော့ကိုကဒီအကွက်လေးမှာcolumn D အကွက်လေးမှာကျွန်တော်တို့ကအဖြေထုတ်ချင်တာအဲ့တော့အဖြေထုတ်ချင်တာကကျွန်တော်တို့ကနှုတ်ချင်တယ်နှုတ်ချင်တာက1000ခွဲထဲကနေပြီးတော့3ဝင်ကျွန်တော်တို့ကနှုတ်ချင်တာအဲ့တော့1000ခွဲဆိုတဲ့ဆဲကွက်ကဘယ်နေရာမှာရှိလဲလို့ကျွန်တော်တို့တစ်ချက်ရေးကြည့်လို့ဆိုရင် column အနေထားအရာ column B မှာရှိတယ် row number အရာ row 1မှာရှိတယ်အဲ့တော့ကျွန်တော်တို့က B1 ဆိုပြီးတော့တည်ထားရမယ်နောက်ထပ်ဒီဘက်မှာကျွန်တော်တို့က3ဆိုတဲ့ကဏ္ဍလေး3ဆိုတဲ့ကဏ္ဍလေးကိုကျွန်တော်တို့ကရေးတွက်ကြည့်လိုက်လို့ဆိုရင် column number အရာ C မှာရှိမယ် row number အရာ1မှာရှိမယ်အဲ့တော့ C1 မှာရှိမယ်ပေါ့ဒါကြောင့်ကျွန်တော်တို့ကဘယ်ထဲကနေပြီးတော့ဘယ်ထဲကအောင်နှုတ်ချင်တာလဲဆိုရင် column B1 ထဲကနေပြီးတော့မှ C1 ဆိုတဲ့ကောင်ကိုကျွန်တော်တို့ကနှုတ်ချင်တာဖြစ်တဲ့အတွက်ကိုဖြည့်ထုတ်ချင်တဲ့ဆဲကွက်လေးမှာကာစာချပါမယ် formula ဆိုတဲ့နေရာလေးမှာသွားမယ်ဒီမှာသူကအပေါင်း formula ကြီးဝင်နေတယ်ဒါတွေကိုမလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဖြတ်လိုက်ပါမယ်ဖြတ်ပြီးသွားပြီဆိုရင်ဒီတစ်ခါကျွန်တော်တို့ကနှုတ်ချင်တာဖြစ်တဲ့အတွက်
အနှုတ် formula လေးရေးပေးရမယ်အဲ့တော့ကိုကနှုတ်ချင်တာကဘယ်ထဲကနေပြီးတော့ဘယ်ထဲဟာကိုနှုတ်ချင်တာလဲကျွန်တော်တို့သိထားရမယ်အခုလက်ရှိတော့1000ခွဲထဲကနေပြီးတော့3ကိုနှုတ်ချင်တာဖြစ်တဲ့အတွက်1000ခွဲအနှုတ်3ဆိုပြီးတော့ကျွန်တော်တို့ရိုက်လို့အဆင်မပြေဘူးအဲ့တော့သူ့ရဲ့ column number row number လေးတွေကျွန်တော်တို့တိတိကျကျရိုက်ပေးရမယ်ဒါကြောင့်ကျွန်တော်တို့ column B မှာရှိတဲ့ row number 1က1000ခွဲရဲ့ minus နှုတ်လိုက်ပါမယ် C1 ကိုကျွန်တော်တို့နှုတ်ပေးရပါမယ်ဒါတွေကကျွန်တော်တို့ကရှောက်ပြီးတော့ရေးတာမဟုတ်ဘူးเนาะ column တွေကို ABCD နဲ့သတ်မှတ်ထားဖြစ်တဲ့အတွက်ကိုနှုတ်မဲ့1000ခွဲဆိုတာလေးက B1 မှာရှိမယ်3ဆိုတာလေးက C1 မှာရှိတယ်ဒါကြောင့်ညီမျှချင်းလေးထိုးထားတဲ့ B1 C1 ဆိုပြီးတော့လုပ်လိုက်ပါတယ် okay နှိပ်လိုက်မယ်ဒါဆိုရင်သူနဲ့သက်ဆိုင်တဲ့အဖြေလေးကိုကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့အောက်ကဆဲခွက်လေးကိုလည်းထပ်ပြီးတော့နှုတ်ကြည့်လိုက်ပါဦးမယ် formula ဆိုတာလေးကိုယူလိုက်မယ်ပြီးရင်ဒါလေးတွေကျွန်တော်တို့ဖြတ်လိုက်မယ်ဖြတ်ပြီးသွားပြီဆိုရင်ဒီတစ်ခါကျွန်တော်တို့ကနှုတ်ချင်တာက4000ခွဲတဲကနေပြီးတော့20ကိုနှုတ်ချင်တာဖြစ်တဲ့အတွက်4000ခွဲဆိုတဲ့ဆဲခွက်လေးကကျွန်တော်တို့ဘယ်နေရာမှာရှိလဲဆိုရင် column number အရာကျွန်တော်တို့ရေးကြည့်လိုက်မယ် column A column B မှာရှိမယ် row number အရာ row 1 row 2မှာရှိမယ်ဒါဆိုရင်ကျွန်တော်တို့4000ခွဲဆိုတဲ့ဆဲခွက်လေးက B2 ဆိုတာလေးကိုကျွန်တော်တို့သိထားရမယ်ဒီလိုပဲကျွန်တော်တို့20ဆိုတာလေးကလည်း C2 ဆိုတာသိထားရမယ်အဲ့တော့ကိုက4000ခွဲတဲကနေပြီးတော့20ကိုနှုတ်ချင်တာမလို့ကျွန်တော်တို့ဘာရေးပေးရမလဲ B2 C2 ဆိုပြီးတော့မှကျွန်တော်တို့ရေးပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ okay နှိပ်လိုက်မယ်ဒါဆိုရင်သူနဲ့သက်ဆိုင်တဲ့အဖြေလေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့ Microsoft Word ဆရာခွက်တွေထဲမှာပေါင်းတာကိုလည်းကျွန်တော်တို့ရလောက်မယ်လို့တင်တယ်နှုတ်တာကိုလည်းကျွန်တော်တို့ရလောက်မယ်လို့တင်တယ်နော်နားလည်လောက်မယ်လို့တင်တယ်နောက်ထပ်တစ်ခုကျွန်တော်တို့ဆက်ပြီးတော့သွားလိုက်မယ်ဒါလေးတွေဖြတ်လိုက်ပါတော့မယ်အခုဒီတစ်ခါကျွန်တော်တို့ကအပေါင်းသိသွားပြီအနှုတ်သိသွားပြီဆိုရင်နောက်ထပ်ကျွန်တော်တို့မြှောက်တာကိုသွားမယ်ပေါ့နော်မြှောက်မယ်ဆိုရင်ကျွန်တော်တို့ကဘယ်ကနေမြှောက်လို့ရလဲဆိုရင်ဒီမှာကျွန်တော်တို့ formula ဆိုတဲ့ထဲကနေပြီးတော့မြှောက်ချင်တာဖြစ်တဲ့အတွက်အခုလောလောဆယ်အပေါင်း formula ကြီးဝင်နေတယ်သူ့ကိုဖြတ်လိုက်မယ် pay function ဆိုတဲ့အထဲမှာကျွန်တော်တို့ product ဆိုတဲ့အမြောက် formula လေးကျွန်တော်တို့ရှိတယ်ဒါလေးကိုကျွန်တော်တို့ယူလိုက်ပါမယ်အဲ့တော့ဒီရဲ့ product ဆိုတဲ့ data ဒီ formula လေးကိုယူလိုက်ပြီဆိုတာ ਨੇ ကိုကမြှောက်ချင်တာကဘယ်အကွက်တွေကိုမြှောက်ချင်တာလဲပေါ့နော်သူကအပေါင်းတဲ့နီလန်လေးနဲ့ကျွန်တော်တို့တူတယ်ဘယ်ဘက်ကဆဲခွက်တွေကိုပေါင်းချင်တာဆိုရင်လက်လို့ရေးပေးရမယ်ညာဘက်ကဆဲခွက်တွေကိုပေါင်းချင်တာဆိုရင် right လို့ရေးပေးရမယ်အဲ့တော့လက်ရှိဆဲခွက်လေးအဖြေထုတ်ချင်တဲ့ဆဲခွက်ရဲ့ဘယ်ဘက်ကရှိတဲ့ဆဲခွက်တွေကိုပေါင်းချင်တာမလို့ left လက်လို့ရေးပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ okay လေးပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့1000ခွဲကို3နဲ့မြောက်ရင်4000ခွဲရမှာပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ကမြောက်ပေးရမှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့မြောက်တဲ့နီလန်နဲ့ပေါင်းတဲ့နီလန်လေးကကျွန်တော်တို့အတူတူပါပဲနော်ကျွန်တော်တို့နားလည်လောက်မယ်လို့တင်တယ်ပြီးရင်နောက်တစ်ခုကျွန်တော်တို့စားတဲ့နီလန်လေးကိုဆက်ပြီးတော့သွားလိုက်ပါမယ်အခုဒီမှာစားချင်တဲ့4000ခွဲတွေက4000ခွဲကို20နဲ့စားချင်တာမလို့ formula လေးရေးလိုက်မယ်အခုဒီမှာကျွန်တော်တို့ formula ဆိုတဲ့အထဲမှာ sum formula ကြီးဝင်နေတာဖြစ်တဲ့အတွက်ဆက်လိုက်မယ်ဒီတခါကျွန်တော်တို့ကစားချင်တာကဘယ်ကောင်ကိုစားချင်တာလဲအဲ့တော့အစောနာကကျွန်တော်တို့နှုတ်တဲ့နီလန်လေးအတိုင်းပဲ B2 ကျွန်တော်တို့ B2 ကိုစားပါမယ်B2 အစားမယ်ဆိုတော့ကျွန်တော်တို့ဘိုင်ကန်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဘာနဲ့စားမှာလဲကျွန်တော်တို့4000ခွဲကို20နဲ့စားချင်တာမလို့ B2 အစား C2 ဆိုပြီးတော့စားလိုက်ပါမယ် okay လေးနှိပ်လိုက်ပါမယ်ဒါဆိုကျွန်တော်တို့4000ခွဲကို20နဲ့စားရင်250ကျွန်တော်တို့ရမယ်ပေါ့နော်ဒီပုံမှာလဲကျွန်တော်တို့ထပ်ပြီးတော့စားကြည့်လိုက်မယ် formula လေးထည့်လိုက်ပါမယ်ဒီထဲမှာကျွန်တော်တို့ကဒီတခါကျွန်တော်တို့က B column B1 ကနေပြီးတော့ row number 1မှာရှိတဲ့1000ခွဲဆိုတော့ B1 အစား C1 ဆိုပြီးတော့ကျွန်တော်တို့ရေးထည့်ပေးရအောင်မယ်ဒီယောက်ကဆဲခွက်လေးတွေလည်းဒီတိုင်းပဲเนาะကိုယ်ပြန်ပြီးတော့စမ်းကြည့်လိုက်လို့ရပါတယ်အခု B1 အစား C1 ဆိုပြီးရေးလိုက်တယ် okay နှိပ်လိုက်ပါမယ်1000ခွဲကို3နဲ့စားတော့ကျွန်တော်တို့9000ရမယ်ဒါဆိုကျွန်တော်တို့အဖြေလေးကမှန်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီရဲ့နီလန်အတိုင်း Microsoft Word ထဲမှာကျွန်တော်တို့ဇယားခွက်တွေကိုစားစီစားလောက်ရင်းနဲ့ပေါ့နော်ဇယားခွက်တွေဆွဲရတယ်အဲ့တော့အဲ့ဒီဇယားခွက်တွေထဲမှာကျွန်တော်တို့အခုလိုမျိုးကိန်းကဏ္ဍဇယားခွက်လေးတွေပါလာတယ်ဆိုရင်ကျွန်တော်တို့ကဏ္ဍတွေလိုက်ပြီးတော့မှရေးစရာမလို formula တွေချိတ်ဆက်ပြီးတော့မှကျွန်တော်တို့အသုံးပြုလို့ရတယ်ဆိုတာလေးတွေကိုကလက်တွေ့သင်ပြပေးလိုက်တာဖြစ်ပါတယ်ဒီသင်ခန်းစာလေးကအားလုံးအတွက်လည်းရန်အကျိုးရှိလောက်မယ်လို့ထင်တယ်ကိုကိုယ်တိုင်ပြန်ပြီးတော့လက်တွေ့ရအောင်လေ့ကျင့်ကြည့်ပြီးတော့အကယ်၍ကိုကိုယ်တိုင်လေ့ကျင့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Microsoft Word ထဲမှာပေါင်းလို့မြောက်စားတွေ formula တွေပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရနာလိုက်ပါမယ်
အားလုံးအဆင်ပြေကြပါစေခင်ဗျာ